위라고 레토랑 게임에 전화이자 코에세 꾸다무 칸유게아레 다이센 퓨이 မြန်မာပြည်ပေါင်းရေ အားကစားပရေးသတ်ကြီးများအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့အားကစားကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ကဘာတဝန်းကဘောင်စင်ပရေးသတ်တွေတောင်းတောင်းဖြားဖြားသဘောကျအားပေးခဲ့ကြတဲ့ပွဲမှာဒီယွန်တဲဝီကိုလက်ထိုးအနိုင်ရခဲ့ပေမဲ့တိုင်စင်ဖြူရီဟာအဲ့ဒီပွဲအပြီးမှာ 6နာရီကြာခွဲစိတ်ကုသမှုခံယူခဲ့ရတယ်လို့အဖေဖြစ်သူဂျွန်ဖြူရီကပြောပြပါတယ်လက်အယိုးတန်ရာတွေပြင်းပြင်းထန်ထန်ရရှိခဲ့တဲ့ ဖြူရီဟာ 6နာရီကြာခွဲစိတ်ကုသမှုခံယူခဲ့ရပြီးဆေးရုံမှာအချိန်ကြာခဲ့တဲ့အကြောင်းဂျွန်ဖြူရီကမကြသေးခင်ကထုတ်ဖော်ပြောဆိုခဲ့ပြီးတော့အဲ့ဒီဘောက်ဆင်ပွဲကြောင့်သူ့သားတော်မောင်ဟာဆိုဆိုရွာရွာတန်ရာတွေရရှိခဲ့တာလို့ဆိုပါတယ်ကျွန်တော်သားကနံပါတ်1ပါအကျော်စရာတယောက်ပေါ့ဗျာသူ့အကြောင်းကိုလူတွေနှစ်ရာနဲ့ချီပြီးပြောဆိုနေကြအောင်မှာပါလို့ဂျွန်ဖြူရီကပြောပြပါတယ် တိုင်ဆင်ဖြူရီဟာဝီရာကိုနောက်ဆုံးအချိန်မရောက်ခင်အလဲထိုးအနိုင်ရရှိခဲ့တာပါသူ့အယိုးတချို့တန်ရာရခဲ့ပြီးအယိုးတွေကိုဖယ်ထုတ်ခဲ့ရတယ်လို့ဂျွန်ဖြူရီကပြောပါတယ်ကျွန်တော်ထောက်လက်သီးတွေမထိုးနိုင်ခဲ့ဘူးထောက်လက်သီးတွေမထိုးနိုင်လို့ရှိရင်ကျွန်တော်လက်မတန်တဲ့အနေအထားရောက်သွားမှာပေါ့ပြီးရင်တော့ကျွန်တော်ထိုးတက်နိုင်တော့မှာမဟုတ်ဘူးလေလို့အဲ့ဒီပွဲအပြီးမှာတိုင်ဆင်ဖြူရီ